အခြေခံစားသောက်ကုန်စည်းနှုန်းတွေတစ်ပတ်အတွင်းဇက်တိုက်မြင့်တက်နေပြီးဟင်းသီးဟင်းရွက်ဈေးတွေကလည်းအခြေခံလူဒန်းစားတွေဝယ်စားနိုင်ဖို့ခက်ခဲတဲ့အခြေအနေကိုရောက်နေတယ်လို့ရန်ကုန်မြို့ကန်တွေကပြောပါတယ်ဒီသတင်းကိုဝေဝေးပေးပို့ထားပါတယ်ရှင်ရန်ကုန်မှာအခြေခံစားသောက်ကုန်စည်းနှုန်းတွေကတစ်ပတ်အတွင်းကိုနှစ်ဆလောက်မြင့်တက်တာတွေဖြစ်နေတယ်လို့ဒေသခံတွေစီကသိရပါတယ်အခြေခံစားကုန်တွေဖြစ်တဲ့ဆန်စီဈေးတွေကလည်းဇက်တိုက်တက်နေပြီးဟင်းသီးဟင်းရွက်ဈေးနှုန်းတွေကလည်းအခြေခံလူဒန်းစားတွေဝယ်စားနိုင်မှုခက်ခဲတဲ့အခြေအနေကိုရောက်နေတယ်လို့ရန်ကုန်မြို့ခံတယောက်ကပြောပါတယ်။အဓိကဆန်ကလည်းဈေးကတော့တက်နေတာပဲ။တစ်အိတ်ကို33,000နဲ့ဆန်ဆိုပြီးတော့ဆို33,000 4,000 ချက်သွန်ကအလုံးနေတော့တိတိလေးဆိုဘေးတောင် 4,000 ကြီးတယ်နည်းနည်းကြီးတယ်က 4,500 တဲ့။အာလူတို့ဘာလို့ဆိုလဲဈေးတက်သွားတယ်အရင်တော့က 2,500 ကအခု 3,500 အလုံးကြီးရင် 4,000 တပိတ်တောင်သုံးလေးရက်တွင်းတော့မှမတူဘူးပြောလို့ဆိုကစွန်းရက်တစည်းကို5ပင်ပဲပါတယ်အဲဒစည်း600ဘာမှဟိုကြော်စားလို့လည်းမရဘူးတယောက်စားတော့မလောက်မငါပေါ့ကြက်ဦးဘဲဦးဆိုလဲဈေးတက်တယ်ချမော်ရီလေးသုံးလေးပင်ပါတယ်ချမော်ရီတစည်းကို250ချမော်ရီတစည်းကချက်လို့မရဘူးနှစ်စည်းသုံးစည်းလောက်ချက်မှချမောင်ဟင်းတစ်ခွက်ရမယ်ဒီလိုအသီးပဲစားဖို့ဆိုတော့မှ1,000ကျော်နေပြီလေဘယ်လိုပြောမလဲဆိုအလုံးကိုင်းနေရလဲရှားပါတယ်ခြေကန်လာစာကကြတော့ပုံမှန်ပဲမတက်ဘူးပေါ့နော်ကုံစွန်းနေလုံးတက်သွားရဲဆိုတဲ့ခါကျတော့အောက်ခြေလူတန်းစားတွေကတော့တော်တော်ဒုက္ခရောက်တာပေါ့ပြီးခဲ့တဲ့တစ်ပတ်ကပေါ်ဆန်းမွေးဆန်တဲ့အိတ်ကိုချက်3,200ဝန်းကျင်ရှိရာကနေနိုဝင်ဘာလဆန်ပိုင်းမှာတော့3,600အထိမြင့်တက်လာပြီးချက်တုံနီတပိတ်သား3,800ချက်တုံဖြူ9,000ရှိရာကနေဒီတစ်ပတ်မှာတော့ချက်တုံနီကတပိတ်သားကို4,500ချက်တုံဖြူက2,000အထိကိုဈေးတွေမြင့်တက်သွားတယ်လို့သိရပါဗျ။ပဲကြီးတပိတ်သားကို18,500ကနေ2,000ဝန်းကျင်အထိရှိနေပြီးဆောင်းစီကတော့9,000ကနေ9,000အထိဈေးတွေမြင့်တက်နေတယ်လို့သိရပါတယ်။ပြည်သူအများစုကတော့စီကုန်းနယ်အတင်းကလှည့်လည်ရောင်းချတဲ့ကားတွေမှာတပိတ်တာကို9,000ဝန်းကျင်ဈေးနဲ့တန်းစီဝယ်ယူနေကြတယ်လို့သိရပါတယ်။နိုဝင်ဘာလပထမအပတ်တည်းကုန်ဈေးနှုန်းတွေကအော်တိုဘာလလကုန်ပိုင်းကထက်နှစ်ဆလောက်မြင့်တက်လာတာဖြစ်တယ်လို့မြို့ကန်ဒီစီကသိရပါတယ်။ကုန်ဈေးနှုန်းတွေမြင့်တက်လာမှုကြောင့်တချို့လူတွေကလက်ကားဈေးကြီးတွေမှာပဲဝယ်ယူနေကြတဲ့အတွက်ရက်ွက်သေးကလက်လီဆိုင်လေးတွေကလည်းအခက်အခဲတွေကြုံတွေ့နေရတယ်လို့ရှိပြည်သားမျိုးနယ်ကလက်လီကြီးတဲ့တယောက်ကပြောပြပါဗျ။ကုန်ပစ္စည်းတွေဈေးနှုန်းကတော့တော်တော်လေးကိုယ်လေးတချို့ကတွေတက်သွားတယ်မနော်ပုံမှန်ဝယ်နေကြပစ္စည်းတွေဆိုရင်လည်းဟိုအရင်ဈေးတက်တော့တော်တော်ကွာပါကွာ။တာမန်လူတွေဆိုရင်တွေ့နေရတော့ဒီတိုင်းကိုငပိရေတို့စရာအဲ့လိုမျိုးပေါ့နော်ဟိုဒီမှာလည်းဟိုစိတ်ရဝန်းနှန်းတွေများတော့စိတ်ရဝန်းနှန်းတွေကအဲ့လိုပဲဟင်းမချက်တော့ဘူးကွာ။ဟင်းချက်မယ်ဆိုရင်ဒီဟင်းချက်တဲ့အချိန်ရင်ဟင်းချက်တဲ့ဈေးတွေဆိုတော့အဆင်ပြေတဲ့ဟာပေါ့နော်အဲ့လိုမျိုးလေးတွေဝယ်စားကြတယ်ပေါ့နော်။အဲ့လိုဆိုတော့လေအာဟာရမျှတမှုလည်းနည်းနည်းသိရတာပေါ့နော်ဒီတခြားကအသားငါးတွေကလည်းသူပုံမှန်ရောင်းနေရအချိန်နေဆိုရင်ရောင်းမရောင်းရတော့ဒီတာမန်ဈေးလေးမှာတော့ကွာတကူပြောရင်တော့ဈေးတွေမှာလည်းတွားဝယ်ကြတော့တာပေါ့နော်ဈေးတွေမှာတင်းချင်းကုန်းတို့ဘာလို့လက်ကားတွေမှာတချို့ဆိုတိုက်ရဝယ်တပတ်စာအလိုမျိုးဝယ်တာဒီတော့ဟိုလူတွေလှုပ်လာတာတော့ရှိတာပေါ့နော်ဈေးသေးသေးလေးတွေမှာတော့တပြည့်ပြည့်နင်းလာတာပေါ့နော်ကျဲလာပြီးခဲ့တဲ့လကရေကြီးရေရှမ်းတာတွေကြောင့်ဆန်နဲ့ဟင်းသီးဟင်းရွက်ဒီဈေးတက်တာဖြစ်နိုင်တယ်လို့ဈေးတယ်တွေကပြောပါတယ်။စီးပွားရေးလိလာတုံတက်သူတွေကတော့စစ်ကောင်စီရဲ့စီမံခန့်ခွဲမှုအမှားတွေနဲ့တိုင်းပြည်အခြေအနေတွေကြောင့်အခြေခံကုန်ပစ္စည်းတွေကဆက်လက်ပြီးဈေးတက်နေဦးမှာဖြစ်တယ်လို့ပြောပါတယ်။စစ်ကောင်စီကတော့ကုန်စည်နှုန်းတည်ငြိမ်ရေးကော်မတီကိုဩဂတ်လကဖွဲ့စည်းခဲ့ပြီးကုန်စည်နှုန်းမြင့်တက်တာကိုထိန်းချုပ်ဖို့လှုံ့ဆော်နေတယ်လို့ပြောဆိုထားပါတယ်။ကျွန်မဝေပါ